ကိုအသက်ရွယ်နေရတော့ဒီဟိုအဲ့တော့လွန်ခဲ့တဲ့24နှစ်ဆိုတော့အသက်အစိတ်လောက်ကဘာနော်အခုက50ကျော်နေပြီတော့အဲ့ခေတ်ကလူတွေပဲပြန်ပြီးတော့လာကြောက်တော့မျောလင်းပါတယ်ကျွန်တော်တို့ပောက်ခဲ့တဲ့အခွေတွေကတချင်း30ခုပဲပြန်ပြီးတော့ကျွန်တော်တို့ဖွင့်မယ်အဲ live show ခိုင်းမယ် live တင်မယ် DJ liveပေါ်မှာပေါ့ဗျာ DJ live ပေါ်မှာပေါ့เนาะဟိုဟာအဲ့ဒါအဲ့ဒါကိုပဲဒါပေမဲ့ big လို့တော့လည်းနည်းနည်းပြောင်းတယ်2000ခုနှစ်ကဟာခု24နှစ်ကြာမှပထမဆုံးဒီအခွေထွက်ပြီးမှဒီဟာကို live ပရိသတ်ရှိမှပြန်တီးတဲ့သဘောမျိုးလည်းဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့24နှစ်ကပေါ့နော်2000ခုနှစ်လောက်ကဒီ DJ ဖြိုး versus ကျွန်တော်လည်းအဲ့တုန်းက Lazy Club မှာတီးနေတယ်ဆိုတော့ Lazy Okkar ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ဟို DJ Remix လေးလုပ်ခဲ့ပါတယ်ဗျအဲ့အဲ့ခွေကလည်းအဲ့ဒီခေတ်ကကြီးလာတဲ့လူတွေဆိုလို့ရှိရင်ဒီ channel နေမှာနှစ်တိုင်းနှစ်တိုင်းပေါ့နော်ဒီ Remix လေးနဲ့ပဲအားလုံးဗမာတချင်းအနှေးလေးတွေကို Remix လိုမျိုးနည်းနည်းကခုံလို့ရအောင်လို့မျိုးကျွန်တော်တို့အဲ့လို transform လုပ်ပြီးတော့ DJ ဖြိုးနဲ့ကျွန်တော်နဲ့ဒီပူပေါင်းပြီးတော့လုပ်ခဲ့တဲ့အခွေလေးပေါ့ပထမဆုံးစခဲ့တာပါခင်ဗျအဲ့ဟာကိုခုနပြန်ပြီးတော့ဒီနှစ်မှာစီဇန်2ကြီးရနေပြီးတော့အသက်သွင်းနေတယ်ဆိုတော့တကယ်တော့ကိုရီးယားလည်းအသက်တွေကြီးနေပါပြီဒါပေမဲ့ခုနပြောလို့ငယ်သွေးပေါ့နော်ဒီခေတ် DJ တွေလို့တော့ခုနပြောသလိုအရန်ကြီးမြမြွကြွကြွမဟုတ်ပေမဲ့ကျွန်တော်တို့ခေတ်ကဒီလိုပဲကိုရှိတဲ့ပစ္စည်းလေးတွေနဲ့အဲ့လိုမျိုးလုပ်ခဲ့တဲ့အခွေလေးကိုကျွန်တော်တို့ပြန်ပြီးတော့တီးကြကိုဖြိုးကလည်းဖွင့်ကြပါနော်ဆိုကျွန်တော်တို့တချို့ဟာလေး live ဒီမှာပေါ့တချို့ဟာကြာ pre record တကိုပဲပြန်ပြီးတော့ကျွန်တော်တို့ဖွင့်မှန်ဟာလေးလည်းရှိပါတယ်ဟုတ်အဲကျွန်တော်တို့အဲ့ဒီတုန်းကကျွန်တော်တို့က remix လုပ်ခဲ့ရတုန်းကတော့အဲ့ဒီ asset software တွေပါနဲ့လုပ်ခဲ့တာပေါ့နော်ဒါပေမဲ့အခုကကြာတော့နည်းနည်းလေးပို့ပြီးတော့ဒီ VSTI တွေ instrument တွေနည်းနည်းလေးပို့ပြီးအားကောင်းအောင်ပေါ့နော်အရင်ကတော့ကျွန်တော်တို့ရှိတဲ့ loop လေးတွေနောက်ပြီးတော့ synth တွေနဲ့လုပ်ရအခုကြာတော့ကိုယ့်ဘက်ကိုနည်းနည်း create လုပ်ပြီးတော့ဒီပုံမှာထပ်ပိုးထားမှာပေါ့နော်အဲ့လိုမျိုးလေးတော့ကျွန်တော်အခုလောက်တန်ရနှစ်ပုတ်လောက်တော့ရှိသွားပါပြီအားလုံးကျွန်တော်အဲ့နေကြလို့ရှိရင်အဲ့ဒီအခွေတွေရပဲပေါ့နော်10ပုတ်လောက်ကိုပြိုးနဲ့ကျွန်တော်လည်းပေါင်းပြီးလောက်ထားတဲ့ဟာလေးတွေကိုဆက်ပြီးတော့ပူပေါင်းပြီးတော့ဒီမှာပေါ့နော်ဘယ်သချင်းတွေအများဆုံးပြောလို့ရအဲ့ဒီခေတ်ကအရင်ပေါက်ခဲ့တဲ့သချင်းတွေပေါ့နော်အဲ့မှာအဲ့တော့ဆိုကိုစီမြက်ဝန်းတို့ကတော့ပါတယ်နောက်ပြီးတော့ဇွန်ဝင်းထုတ်ကကိုညင်ထုတ်ကနိုင်မဲတို့ပါတယ်ပေါ့နော်နော်အဲ့ဒီ69 minutes ဆိုလဲခြေခွဲနေညတွေပေါ့အဲ့လိုတချင်းမျိုးတွေကျွန်တော်တို့ remix ပြန်လုပ်ခဲ့တာတွေရှိပါဒီနေ့တကြမှာတခုလောက်ကြမယ်ဆိုပြီးတော့မှကိုကရဲ့ကိုအကြခွေးရဲ့တိုင်ပင်ကြရင်လည်းမကြခွေးရခင်ဟိုပါတဲ့ဟိုကျွန်တော်ကိုကတော့ကိုဖြိုးတို့အခွေထွက်လာလဲ24နှစ်ရှိပါပြီပေါ့နော်အဲ့တော့အခုတကြ vibe နဲ့ပြီးတော့အခုကလည်းလူတွေက retro vibe ပေါ့နော် retro vibe ကိုပြန်ပြီးတော့မှဟိုဟာလုံးနေတဲ့အချိန်ဆိုတော့ကိုဟိုလောက်ကြမယ်ဆိုပြီးတော့မှဒီနှစ်ကိုဒီနှစ်ကိုတကြံတိုင်ခင်ပေါ့နော်တကြံလည်းသိနီးလဲကျွန်တော်တို့ကမလုပ်ရဲတကြံသိနီးလို့ရှိရင်လည်းလူတွေအားလုံးနိုင်ငံရထွက်ကြနေသွားကြနေဆိုတော့နည်းနည်းလေးစောစောပေါ့နော်ဟိုဟာ9ရက်နေ့လောက်ကိုကျွန်တော်တို့လောက်ကြမယ်ဆိုပြီးတော့မှအခုစပြီးတော့မှဒီဟိုတချင်းနေပြန်စုကြလို့ပြောကျွန်တော်တို့ဟိုခေတ်ကျွန်တော်တို့ပောက်ခဲ့တဲ့အခွေတွေကတချင်း30ခုပဲပြန်ပြီးတော့ကျွန်တော်တို့ဖွင့်မယ်အဲ live show ခိုင်းမယ် live တင်မယ် DJ liveပေါ်မှာပေါ့ဗျာ DJ live ပေါ်မှာပေါ့เนาะဟိုဟာအဲ့ဒါကိုပဲဒါပေမဲ့ beat လို့တော့လည်းနည်းနည်းပြောင်းတယ်ဆိုတော့ funky beat တွေကသူက20 years before ဖြစ်သွားတယ်အဲ့တော့အခု break beat နဲ့နောက်ဘက်မှာ EDM လေးနည်းနည်းလေးဟိုဟာ EDM နဲ့တွားတဲ့ဒီ drop တွေပါအဲ့ဒါတွေကျွန်တော်တို့ထည့်ပြီးတော့ပြန်ပြီးတော့မှဟိုဟာဒီဟိုဟာ old beat ကိုပဲ new version နဲ့ကျွန်တော်ပြန်ပြီးတော့တွားမယ်အဲ့ဒီမှာတချင်း remix အစ်တချင်း၅ပုတ်လောက်ကျွန်တော်တို့အစ်စ်ပြန်လုပ်မယ်အစ်စ်ပြန်လုပ်မီရင်တော့၅ပုတ်ပေါ့မမီရင်တော့၂ပုတ်၃ပုတ်ပေါ့အဲ့ဒါလေးအစ်စ်ဆိုတာလည်းဒါကျွန်တော်ဟိုဟာတချင်းဟိုပဲအဟောင်းတွေပဲတချင်းအဟောင်းတော့ဒီ house music ပေါ့နော် house music လေးနည်းနည်းလေးထပ်ပြီးတော့မှပြန်ပြီးတော့ထည့်မယ်ဆိုပြီးတော့မှဒီပွဲလေးကိုလုပ်ဖြစ်သွားတာပါဟုတ်တယ်ကိုယ့်အသက်ရွယ်နေရတော့ဒီဟိုအဲ့တော့လွန်ခဲ့တဲ့24နှစ်ဆိုတော့အသက်အစိတ်လောက်ကပေါ့နော်အခုက50ကျော်နေပြီးတော့အဲ့ဒီခေတ်ကလူတွေပဲပြန်ပြီးတော့လာကြောက်ပြီးတော့မျောလင်းပါတယ်ဒါပေမဲ့ဒီခေတ်ကလေးတွေကတော့ဒီကျွန်တော်တို့ဖန်တီးခဲ့တဲ့ဟာတွေကိုသူတို့ရာနှုန်းပြီးတော့သဘောကျချင်မှကြားလိုက်တယ်မှာပေါ့နော်ကျွန်တော်တို့တကယ် oldies ဖြစ်သွားတယ်အဲဒီ funky beat တွေနဲ့လှုပ်ချင်တာတော့ကိုဖြိုးအတိကပေါ့နော်ဒီခွေလေးကနေစလိုက်တော့2000ခုနှစ်မှာကျွန်တော်တို့ကဒီDJ ဖြိုး versus Lazy Okkar ဆိုပြီးတော့စထွက်တယ်နောက်နှစ်တွေကျတော့ကိုဖြိုးကလည်းဒီသူပညာရှင်နိုင်ငံထွက်သွားတယ်နဲ့ကျွန်တော်က remix တွေကို2008ထိတော့ကျွန်တော်လှုပ်ဖြစ်နေတယ်အဲ့တော့2000
2006 2007 2008 2009 2010 2011 2012 2013 2014 2015 2016 2017 2018 2019 2020 2021 2022 2023 2024 2025 2026 2027 2028 2029 2030 2031 2032 2033 2034 2035 2036 2037 2038 2039 2040 2041 2042 2043 2044 2045 2046 2047 2048 2049 2050 2051 2052 2053 2054 2055 2056 2057 2058 2059 2060 2061 2062 2063 2064 2065 2066 2067 2068 2069 2070 2071 2072 2073 2074 2075 2076 2077 2078 2079 2090 2091 2092 2093 2094 2095 2096 2097 2098 2099 2100 2101 2102 2103 2104 2105 2106 2107 2108 2109 2110 2111 2112 2113 2114 2115 2116 2117 2118 2119 2120 2121 2122 2123 2124 2125 2126 2127 2128 2129 2130 2131 2132 2133 2134 2135 2136 2137 2138 2139 2140 2141 2
pengsan ia di si mewah lah rasimau. Okay. Di mana betul le artis yang awam ni artis? Eh, ini mah jenaruk kui mah pakai le artis ni aro. Mian tu apa sih no? Jenaruk pemi kanan hawar eh terus le di jenaruk boleh lom ni yang ngaya ni pon no? Ngaya ni mah terus le art solution labi ro. Pawan apa sih? Dekai original artis ni kunci puro. Along kadai dengan apa yang ramai kena. Jono pion ni jaga. Jono aje ni macam tu. Jono lelaki suwe boh. Jono yang lain lucu ni mula ya. Bau dah. Bau dah. Yang jalan suwe lucu ni ada yang turun kau saya saya tu kena hakek tu. Pion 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 suwe sahaja pion mau sih gak. Jono lelaki suwe suwe kete kete sih gak. Aku leh jono lelaki TV bah tu. Jono lelaki TV lai dah. Oh di area leh suwe pih bah tu. Jono sudah malah. Poi lima leh soyang. Oh along jaga bah tu. Jono lepik kau je. นั่นทางกูเนี่ยก็หาว่ากูนั่นเสร็จเลยเนี่ยจ้ามาเปลี่ยนวิโรดเอาไอ้เรื่องอะไรทำมาไลฟ์ที่อ่อยไม่ใช่แกวะเนาะจนเราเลยคุณนั่นไปเลยกูว่าเลยทีเจเซมอลรีเมกซ์อะคีย์บอร์ดที่เอ็ดูเพี้ยนเนาะกูเลยเอลิมิโอไลฟ์ที่บาร์เลยมาเล่าแค่บ่าวสุดท้ายเราคุณนั่นไปเลยทำมาจงที่คุยทวีมาที่เอาไลฟ์เบรดเดอร์ชิมาเปลี่ยนที่เอ็ดวอมิโอเลยเพี้ยบ่าวจนเราดีสกายสตาร์บอร์รูมบ่เนาะไอ้เราดี เซนโอเคเลยมาทับอยู่ว่าประเทศเบียร์มาเนี่ยบ่เนาะเอลิมิโอก้าวเจนเนอร์ดูดีก้าวเลยอย่างสเตนเนอร์ดมิโอเอซีทางจีเจนเนอร์ดูยาวเลยเอลิมิโอสปอยเนอร์ดมิโอซีเซนท้ายเลยดูที่ยาว